dim sum လေးကိုအိမ်မှာပဲကိုယ့်အကူပေါင်းစားမယ်တင်ပြီးသွားပြီဆိုတော့ပေါင်းလိုက်တော့မင်းတပေါင်းကတော့ရသွားပြီနောက်ထပ်ပေါက်စီရောင်စုံလေးအဲ့ဒါလေးပေါင်းမယ်ပေါက်စီလေးရပါပြီဆွဲကြစို့ယောက်ျားရေမပြီးသေးဘူးလားဒီမှာ dim sum စားမယ်ဆိုဟာနေမိမတော့ကော်ဖီပြောနေတာဟုတ်လားကော်ဖီလေးနဲ့ dim sum လေးနဲ့ကိုယ်မှာပဲကိုစားမယ်အားကောင်းပါချေလေးအမိမလေးရလားကိုယ်တိုင်ပေါင်းတာချေလေးလည်းစားကြပါဦးဟာရှယ်ပဲကံတော့ကောင်းစားလို့ဆိုရင်ထိုင်ဆောင်ပါလားနဲ့သိရမလားကိုယ်မှာကြာတော့ပြီးပါဘာကောင်းစရာမလိုတွဲဦးမှာမှန်တော့အချိန်ပါပြီးတော့对အကောင်းကိုယ်မှာကြာတော့စားရတယ်ကွယ်သိရမလားအမလေးချောကလက်ဟာလေးစားအမဲကြီးစားမင်းမ dim sum မစားမှာ dim sum ဘာယူလေးပါလေကြည့်မရဟုတ်လားမင်းအနစ်ကလေးမှာအနစ်ကလေးမှာအနစ်ကလေးပါတက်တာအဲ့မှာပင်းနဲ့လေကောင်းဟုတ်တယ်ပင်းနဲ့ပန်းနေပါပင်းနဲ့ကလေးဒီမှာ dim sum ကိုတာပေါ့ကောင်းလေအော်စီကြိုက်